KMC computer training center မှာ ပြန်လဲ ကြိုဆို လိုက် ပါတယ် ခင်ဗျာ ဒီနေ့ ကျွန်တော် ပြော မယ် เนาะ အကြောင်း အရာ တော့ computer ကို အခြေခံ မှာ ခူမ စပြီး တော့ လေးလာ နေစဲ လေးလာ မယ် เนาะ ဒီကို မောင်မောင် တွေ အတွက် ရည်ရွယ် ပြီး တော့ ကျွန်တော် က ပြော ပြ ပြီး သွား မှာ ဖြစ် ပါတယ် အဲ့တော့ ပြော ပြ ခင် လေး မှာ ကျွန်တော် YouTube channel no? KMC computer and electronic no? technology one no? Every channel go like lady subscribe lady be to our own loop to know down to yazi kanya no to not daddy to know yet YouTube channel leave kipare this YouTube channel leave my solution ကျွန်တော်ကုမ္ပဏီနဲ့ပတ်သက်တဲ့အကြောင်းအရာတွေအီလက်ထရောနစ်နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုတခြားအစိပ်ပိုင်းအကြောင်းအရာလေးတွေကိုတင်ဆက်ပြသပြောကြားပြီးသွားမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်ဒီမှာဆိုရင်ကျွန်တော်ရဲ့ KMC ဆိုတဲ့ဘက်စိတ်လေးပဲဖြစ်ပါတယ်เนาะဟုတ်ပြီကျွန်တော်ဒီနေ့ပြောမယ်အရင်ဆုံးပြောမယ်ဘာပြောမလဲဆိုတော့ကျွန်တော်တို့ကိုယ့်ရဲ့ကွန်ပျူတာเนาะကိုယ့်ရဲ့ကွန်ပျူတာမှာကိုယ့်ရဲ့ကွန်ပျူတာမှာဒီဘယ်လိုပြောမလဲဝဘီပါကြောင်းခြင်းတယ်ပေါ့ เนาะวบุบะปรับจริงเนี่ยဆိုလို့ရှင်ကိုကပြောင်းခြင်းတာကကိုယ့်ရဲ့ကွန်ပျူတာထဲမှာရှိတဲ့ပုံတွေနဲ့ထည့်ခြင်းတာလားအဲဒါမှမဟုတ်လို့ရှင်ကွန်ပျူတာထဲမှာပါတဲ့အဲဝင်းဒိုးထဲမှာပါတဲ့ပုံနဲ့ထည့်ခြင်းလားပေါ့เนาะတကယ်လို့များကွန်ပျူတာထဲမှာပါတဲ့เนาะအဲဝင်းဒိုးထဲမှာပါတဲ့ပုံနဲ့ထည့်ခြင်းလဲဆိုရင်တော့ကျွန်တော်တို့ right click နိုင်ဆိုတာလေးကိုနှိပ်မယ်ဟုတ်ပြီအဲဒါမျိုးလေးပေါ်မှာပေါ့เนาะဒီမှာကျွန်တော်ကွန်ပျူတာကတော့ဝင်းဒိုးအက်တီမဖြစ်တဲ့အတွက်ပေါ့เนาะဝင်းဒိုးအက်တီမဖြစ်တဲ့အတွက်ဒီမှာမှိတ်မှိတ်လေးဖြစ်တာပေါ့เนาะမှိတ်မှိတ်လေးဖြစ်နေတာအဲမိတ်ဆွေတကယ်ချင်းဒီကမောင်တော့မှာပေါင်းလို့ရဲ့ကွန်ပျူတာမှာတော့အဲလဲဒီလိုဖြစ်နေတယ်ဆိုရင်တော့မရပါဘောเนาะအဲတကယ်လို့အဲ့လိုမျိုးဖြစ်
nei lai ba bo no nei lai bo no nei lai lu shin tu a di ma ah wo pi ba ma wo pi ba ma tu lu ti chin ne pon li yau shi twa ma bo no chain mai desktop background show desktop icon na da li lo twat da ho pi di kon li nei chin ma ma ya no ya da ma window update ti ang pyan lo wa lai ma ဒီလိုမျိုးလင်းပါเนาะဒီလိုမျိုးလင်းပါအိုက်ကောင်မှာတော့မှာပစ်ချလို့ပါပါလို့တာမျိုးကြီးလုံးလို့ရပါလေအခုတော့ကျွန်တော်ဟာကအဲ့ဒီမဖြစ်တဲ့အတွက်เนาะအဲ့ဒါလေးတော့လောက်ပြပြီးလို့တော့မရသေးဘူးပေါ့ဗျာဟုတ်ပြီเนาะကဲအဲ့တော့ကဲဒါဆိုရင်ကျွန်တော်ကဘာလောက်ပြမလဲဆိုတော့အဲကိုယ့်ရဲ့ ဟောပြီးပါမှာတင်ပြပါတော့เนาะဒါဆိုလို့ရှိရင်အဲ့ဒီမှာဒီ PC ရဲ့ဝင်လိုက်ပါကျွန်တော်ကတော့ကျွန်တော်ရဲ့ဒီကွန်ပျူတာဒီ local disk ထဲမှာအဲကျွန်တော်စေထားတဲ့ပုံလေးတွေကိုကျွန်တော်ဟောပြီးပါတင်ပြပါမယ်ဥပမာဒီမှာကျွန်တော်ဟောပြီးပါဆိုပြီးထားတာတဲ့ပုံလေးဒီတိတန့်ရှိတဲ့เนาะပုံလေးဒီတိတန့်ထားတာတဲ့ဟောပြီးပါအတွက်ပေါ့เนาะအဲ့တော့ကျွန်တော်တို့ကဒီထဲမှာကိုဘေးကောင်လေးကိုဟိုတင်က
ဒီပုံလေးမှာလဲ right click ထောက်ပြီးတော့လေကျွန်တော်တို့ဒီထဲမှာဘာကိုလိုက်ရှာမယ်ဆိုရင်အမှာ set as desktop background เนาะ set as desktop background ကိုရှာပါပြီးရင်အဲ့ဒီကောင်လေးကိုနှိပ်ပြလိုက်ပါเนาะ ဒီကောင်လေးကိုနှိပ်ပြီးယူရပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာပြန်ထွက်လိုက်ပါမယ်ကြည့်ကြည့်ပါပုံလေးပြောင်းသွားပြီပေါ့เนาะပုံလေးပြောင်းသွားပါပြီဒါကျွန်တော်တို့ ညာလေးညာလေးတွေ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 တွေ့ရပါလိမ့်မယ်เนาะညာလေးညာလေးတွေတွေ့ရပါလိမ့်မယ်အဲကျွန်တော်ထင်ရှားအောင်ဘျူးကိုအရင်တကယ်တမ်းကျွန်တော်ပြောခဲ့တယ်เนาะဘျူးကိုတကယ်ကြီးပြမယ်ဟုတ်ပြီမှာကြီးလိုက်ပြီเนาะဘျူးကြီးသွားပြီအမှကြီးလိုက်မတွေ့လားညာเนาะညာလေးတွေပါတယ်เนาะเนาะညာလေးတွေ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 ပေါ့เนาะဟုတ်ပြီเนาะကဲအဲ့ဒီညာလေးတွေကိုကျွန်တော်တို့ကဖြောက်တဲ့
င်ဖြောက်လို့ရတယ်ဆိုတာကိုသိစေချင်တာเนาะဘယ်လိုဖြောက်ရမလဲအဲ့ဒါကိုပြောမှာเนาะဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဖြောက်မယ်ဆိုလို့ရှင်အရင်ဆုံးကျွန်တော်တို့ကဘာလုပ်ရမလဲဆိုတော့ကျွန်တော်တစ်ချက်ဟောပေါ်ပြပြမယ်ကျွန်တော်ကီးဘုတ်ရှိတယ်မလားအဲ့ဒီကီးဘုတ်မှာเนาะအဲ့ဒီကီးဘုတ်မှာအဲ့ဒီမှာ window key ဒါ window key လို့ခေါ်တယ်เนาะ window clock ပေါ့เนาะ window key ပြီးရင်ဒီမှာ r key เนาะ r ဆိုတဲ့ clock လေးပေါ့အဲ့တော့ပြောချင်တာကကျွန်တော်ပြောချင်တာက window clock လေး window key ကိုဖိမယ် r ကိုနှိပ်မယ်เนาะဖိနှိပ်ပေါ့เนาะဖိနှိပ်ပေါ့เนาะပြောချင်တာ window တစ်ချက်နှိပ်ပြီးပါနှိပ်ပြီးလဲwindow clock ကိုနှိပ်တယ်နှိပ်လိုက်ပြီးလဲပြီးတော့ r ကိုတွားနှိပ်တယ်အဲ့လိုမရအောင်เนาะပြောလို့ရှင်တွဲရပုံစံမျိုးပေါ့เนาะ window p r နှိပ်เนาะ p နှိပ်ပေါ့เนาะအဲ့လိုပုံစံမျိုးတွားအောင်เนาะကဲဒါဆိုလို့ရှင်ကျွန်တော်တို့ဒီမှာ window r ဆိုပြီးတော့နှိပ်လိုက် window r ဆိုနှိပ်လိုက်လို့ရှင်ဒီမှာဒီလို run box ကြီးထွက်လာလိမ့်မယ်เนาะဒီလို run box ကြီးထွက်လာလိမ့်မယ်အဲ့ဒီ run box ထဲမှာကျွန်တော်တို့ကဒီစာသားလေးပေါ့เนาะဒီစာသားလေးရိုက်ထည့်ရမယ်เนาะကျွန်တော်ကတော့ဒီမှာရိုက်ထည့်ပြီးသားဖြစ်နေတဲ့အတွက်ရှိနေတာပေါ့เนาะတကယ်လို့မိတ်ဆွေတကယ်ချင်းပေါင်းရင်းလေးရဲ့ကွန်ပျူတာမှာတော့မရှိဘူးဆိုရင်တော့ကိုယ့်ဘက်ကိုရိုက်ရမယ်เนาะအဲ့တော့ဒီစာသားလေးကိုမှတ်ထားဖို့လိုပါတယ်အဲ့တော့အဲ့ဒီစာသားလေးရစီလို့ရှိရင်ဟလာ R E G E D I T เนาะ R EG E D I D เนาะဘုရားမဖြစ်ရင်ကျွန်တော်ဒီမှာတစ်ချက်စာလေးနဲ့တစ်ချက်ရေးပြပေးမယ်เนาะမေတ္တာမှရေးပြနည်းနည်းကျွန်တော်ရေးပြပေးပါမယ်ကျွန်တော်ဆုံးအဲ့တော့မာရီမနော်အာအီကျွန်တော်စလုံးအကြီးနဲ့ပဲရေးပြလိုက်မယ်နော်စလုံးကြီးတာအာအီဂျီအီဟုတ်ပြီနော်ဒီအိုင်ဒီနော်ဒါစလုံးကြီးနဲ့ရေးပြလိုက်တာနော်ဒီကောင်လေးပါနော်အဲ့ဒါလေးအဲ့တော့ဒီထဲမှာစလုံးကြီးနဲ့လည်းရတယ်လို့အသေးနဲ့လည်းရတာနော်ဘာမှမဖြစ်ဘူးရေးလို့ရတယ်နော်အဲ့ဒီစလုံးဟုတ်ပြီစီးတော့ကဲဒါရေးပြီးသွားပြီကျွန်တော်တို့ okay နှိပ်လိုက်မယ်အဲဒါဆိုရင် तू ကဓာမျိုးပေါ်လာမယ်เนาะเนาะ register editor ဆိုပြီးထွက်လာဓာမျိုးထွက်လာဓာမျိုးထွက်လာပြီဆိုကျွန်တော်တို့ကဘာမှတွားပြီးတော့ no မနှိပ်နဲ့เนาะ yes နှိပ်ပြီးပါဟုတ်ပြီကျွန်တော်ဒါဖြောင်းလိုက်တော့ကဲ yes နှိပ်ပြီးသွားပြီဆိုလို့ချင်းကျွန်တော်တို့ကဆက်ဆောက်အောင်တကယ်ကျွန်တော်ကွန်ပျူတာမှာဒီလိုမျိုးတော့ပေါ်မှာမဟုတ်ဘူးဘလို့နေသားမျိုးနဲ့ပေါ်မလဲဆိုရင်ကျွန်တော်ငကူအရင်ဆုံးကပေါ်တဲ့အနေထားတိုင်းလေးကျွန်တော်ပြန်ထားပြအောင်အဲဒီလိုပဲပေါ်ပါဒီလိုအနေထားလေးနဲ့ပေါ်ပါဟုတ်ပြီနော်ကဲအဲ့လိုအနေထားလေးနဲ့ပေါ်မယ်ဆိုလို့ချင်းကျွန်တော်ကအဲ့ဒီနေရာမှာကျွန်တော်ကဒီမှာ hacky class rule ဆိုတဲ့
အဲ့ဒီကောင်လေးကိုကျွန်တော်တို့တစ်ချက်နှိပ်နှိပ်ပေးလိုက်ပါတော့เนาะဒီဘက်ဒီညားလေးပေါ့เนาะဒီညားတောက်လေးပေါ့เนาะအဲ့ဒီညားတောက်လေးကိုနှိပ်ပေးလိုက်ဟုတ်ပြီညားတောက်လေးကိုနှိပ်ပြီးသွားလို့ရှိရင်ကျွန်တော်တို့ကအဲ့ဒီညားတောက်လေးကိုကျွန်တော်တို့နှိပ်ပြီးသွားပြီဆိုလို့ရှိရင်ဘာလို့ရမလဲဆိုတော့ကီးဘုတ်ကနေပြီးတော့ကီးဘုတ်ကနေတော့ပီเนาะပီလို့ရိုက်လိုက်ပါပီเนาะပီလို့ရိုက်လိုက်ဟုတ်ပြီပီလို့ရိုက်လိုက်တာနဲ့ကျွန်တော်တို့အဲ့ဒီတည်းမှာဘာကိုလိုက်ရှာရမလဲဆိုလို့ရှိရင်ဘာကိုလိုက်ရှာရမလဲဆိုရင်PI เนาะဒီကောင်းနေเนาะ PI FFI NE เนาะ Prefine เนาะ Prefine အဲ့ဒီ Prefine လေးကိုတစ်ချက်နှိပ်လိုက်ပါဟုတ်ပြီเนาะတစ်ချက်နှိပ်လိုက်အချက်နှိပ်ပြွားရည်ဆိုလို့ရှင်ဒီနေရာမှာဒီထဲမှာဒီဘက်ချမ်းမှာရှိတယ်ဒီမှာ is socket เนาะ is socket အဲ့ဒီ is socket ကို right click နှိပ်ပါပြီးရင်ကျွန်တော်တို့က right click နှိပ်ပြီးသွားလို့ရှင် delete เนาะ delete ပေးလိုက်ပါပြီးရင် yes ပါ okay ပြီးသွားရင်နောက်တစ်ခါကျွန်တော်တို့ကဘာလုပ်ရမလဲဆိုရင် keyboard ကနေပြီးတော့เนาะ keyboard ကနေပြီးတော့အဲ့လိုရိုက်လိုက်ပါเนาะ sorry เนาะကျွန်တော်ဒီမှာတစ်ချက်နှိပ်ရအောင်ပါလေးနှိပ်ရမှာဒီကောင်လည်းမောက်ညာချက်ချက်ပါတယ်ဒီမှာတစ်ချက်နှိပ်ပြီเนาะကီးဘုတ်ကနေပြီးတော့ကျွန်တော်ပြန်ပြောမယ်เนาะကီးဘုတ်ကနေပြီးတော့ and ဆိုတာကိုနှိပ်လိုက်ပါเนาะ and ဆိုတာနှိပ်လိုက်ပါဟုတ်ပြီ and ကိုနှိပ်လိုက်တာနဲ့ and ကိုနှိပ်လိုက်တာနဲ့အမှကြီး link file ဆိုတာရှိတယ်เนาะ link file ဒီမှာဒီကောင်เนาะ link file ဟုတ်ပြီလားအဲ့ဒီ link file လေးကိုကျွန်တော်တို့နှိပ်လိုက်ပါမယ်ဟုတ်ပြီ link file လေးကိုဒီ link file เนาะဒီတည်းအားလုံးဒီ link fileအဲ့ဒီ link file လေးကိုတွေ့ပြီးတော့ ਨੇ နှိပ်မယ်နှိပ်ပြီးတော့ကျွန်တော်ဒီထဲမှာခုနလိုပဲဟို is socket ဆိုတာရှိတယ်အဲ့ဒီကောင်လေးကို right click ထောက်မယ် delete ပေးမယ်ပြီးရင် yes ဆိုပြီးတော့နှိပ်ပြလိုက်မယ်ဟုတ်ပြီเนาะကဲအားလုံးကျွန်တော်တို့ပြီးသွားပြီဆိုလို့ရှိရင်ကွန်ပျူတာကို shut down လုပ်ပေးရမယ်ဗျာเนาะကွန်ပျူတာကို shut down လုပ်ပေးရမယ်ဟုတ်ပြီเนาะကျွန်တော်အခုဒီမှာ shut down လုပ်လိုက်လို့ရှိရင် recordဖန်တာတာလေးကပျောက်သွားမှာဆိုเนาะတော့ဖန်တာတာလေးကပျောက်သွားမှာဆိုလို့အဆင်မပြေဘူးဒါပေမဲ့ဒါပေမဲ့နောက်တင်ကန်းစာတစ်ခုကြာလို့ရှိရင်တော့ဒီညားလေးတွေပျောက်သွားတာကိုဟိုကျွန်တော်ပြန်ပြပေးမယ်ပေါ့เนาะပြန်ပြီးတော့နည်းနည်းအစနည်းနည်းမှပြန်ပြောပြပေးမယ်เนาะအခုကဒီမှာ shut ဟာပေါ့ reset ပေါ့เนาะကျွန်တော်တို့ power ကနေပြီးတော့အဲ့မှာ reset ခေါ်ပေးလိုက်เนาะวีซ่าขอไปได้ลูกศิษย์ดาคอมพิวเตอร์ตัวดูพาวเวอร์ไปว่ามั้ยพี่ลูกศิษย์เปลี่ยนป่วนล่ะมั้ยไอ้ลูกเปลี่ยนป่วนล่ะได้เฉยมาไอ้นี่ญาลีนี่เปี่ยวตัวเราอู้ตุยอ่ะเลยนะคุณน่ะจนเราเจอไอ้อัจฉริยะอยู่တော့ตีชาๆหมั่นพูดรู้บาเลยลบพูดตีชาหมั่นย่านะวะเนาะจนเราเจอไอ้ตายลบพูดรู้บาเลยถ้าส่วนเนาะตีชาบ่าวดีญาลีนี่เปี่ยวตัวเราตุยอ่ะบาเลยเนาะจนเราดิมาတော့วีซ่าတော့ชะไปรู้တော့ไม่อยากวะเนาะ recordingတော့ကောဖန်တာတာပျောက်တူတူတလိုင်းချစ်တော့ပါဆိုလို့ပေါ့နော်ဟုတ်ပြီတူတူအများကြီးတင်ပါနဲ့ thank you ပါ